ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကျေຊူလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှတ်ပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့လူကြီးတို့ပျော်မျိုးနေသည်တဲ့ပြောရအောင်မည်တဲ့ယူအမခင်ဖို့မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။အားလုံးပဲမင်္ဂလာပါအိုက်ကီမိုအလုတ်စင်းတဲ့အချိန်လေးအလုတ်စင်းတဲ့အချိန်လေးတစ်ဖြက်လောက်အတန်ကြားလာမာကြီးနောက်ကဒီဥစ္စာရှိနေလို့အတန်ကြားလာလေးယုံမစားကလေးအတန်ဘလောက်ကြားလဲအတန်ဘလောက်ကြားလဲအတန်ကြားလာမာကြီးလေးရေတန်နဲ့ဝါဖြစ်နေမှာဆိုလို့ကြောကျင်တာကတော့ဟိုတော်လန်ရေးတက်ဦးနော်ငါ့ကိုဖောင်းထုပဲမိပြောဦးမယ်။နော်တော်လန်ရေးတက်ဦးကရှားရပါတယ်ပြောတယ်။တော်လန်ရေးတက်ဦးကလေအာဘာလုပ်တယ်ဆိုတော့သူတို့ကငါတို့တိုင်းပြည်ထဲမှာမွန်းကျက်နေတဲ့လူတွေကြတော့နော်။ဘာလဲ။ဘာလဲဝိုင်းဝိုင်းတို့မျိုးဘာလဲမျိုးကြီးတို့တချင်းဆိုမယ်ဆိုတော့အဲမျိုးကြီးတို့ဝိုင်းဝိုင်းတို့တချင်းဆိုမယ်ဆိုတော့ဘာပြောလဲ။ဘာပြောလဲမေမိခင်ကြီးอ่ะเนาะကဝေမကြီးอ่ะဘာပြောလဲမျိုးကြီးတို့ဝိုင်းဝိုင်းတို့တချင်းဆိုမယ်ဆိုတော့ဟမ်နင်တို့နူးကြည့်တယ်ဟောဇင်ကန်တင်းမောပေါ်မှာကြော်ရွှင်မြူးတူးပြီးတော့အမေရိကန်ကန်တက်ကီမှာเนาะအိုင်းပြီးမီးတောက်နေချိန်မှာငါမှ9ရက်အလုံးလုံးပြီးတော့ကော်ဖီတစ်ခွက်တောက်ခံပြီးကြိုင်းဒီကော်ဖီတစ်ခွက်က5ဒေါ်လာတန်တယ်နော်တမပြေကကလေးလေးတွေဘလို့ဖြစ်မယ်နော်ငါကြာလာလာဟားကြတယ်ပတ်စံတရားလှူတဲ့ကောင်မကြီးဆိုပြီးတော့နူးချီလော်ဘီတွေကျွန်တော်တိထားဖို့ကကျွန်တော်ကဝေမကြီးရဲ့အထိန်ကွန်းနဲ့ငါကနင်တို့ဖောင်းထူတိုင်းကျွန်တော်ငါ့ကိုစိတ်ဆိုးမှန်ဆိုးနဲ့လာလာဟော့တယ်နော် United States ကနေပြီးတော့နင်တို့အမှန်တရားတွေထောက်ပြနေဆိုရဲငါကလေငါလူမျိုးတွေကိုချစ်လွန်းလို့ပြောနေတာဝိုင်းဝိုင်းတို့မျိုးကြီးတို့တချင်းဆိုမှာကြတော့မပြောတဲ့ဘယ်ကောင်မအပေါက်တရားပြောလဲအဲ့ဒီမီးတောက်နေတာဘာလဲစားစရာငတ်နေပြီလားလို့ဘာလို့ပြောတယ်ဟုတ်လားငါတို့နယူးယောက်ကတချင်းဆိုဖို့ခေါ်တော့မလာတဲ့ကောင်ကကန်တကီကမြစ်ထဲမှာဇိမ်ခံသင်းမောနဲ့ဟမ်လို့နူးကြည့်ရပျော်ပြူးနေတာလေကိုလူကိုတော်မထိနိုင်မဲနဲ့တို့ပျော်မြူးနေကြသူများတက်တရားတိုင်းပြီမှာဟမ်โอ้กะเล้เล้เนี่ยยะหันขันရှင်ပြူလာတော့တော့ငါကလက်ခံလို့ရသေးတယ်။ပေါ်လာရဲ့တက်ဦးကနေပြီးတော့မြန်မာပြည်ကိုကဲတင်မလို့လုံနဲ့ထွက်သွားကြပြီးတော့နာမည်မပြောဘူးเนาะအဆိုတော့ငါဖရန်နေရလူတွေလာကြည့်ကြ။အားကိုလာပြီးတော့ဖြက်ခိုင်းတယ်။ဖြက်ခိုင်းတဲ့လူကကာယကံရှင်မဟုတ်ဘူးเนาะ။ငါတို့နယူးယောက်ကခေါ်ဆိုတော့ကဘာပြောလဲ။ပြည်တွင်းထဲကမိသားစုကိုဒုက္ခရောက်မှာဆိုလို့မဆိုပြရသေးနဲ့ဆို။တို့အဲ့မှာနူးကြည့်အောင်လိုက်ကြည့်အပျော်စီးတင်မော်ကြီးနဲ့အမလေးပျော်မြူးနေကြတာလူကြီးတွေအစ်စ်တွေရောအတူတွေရောထောက်ကန်သူတွေရောနော်ကြွားကျင်တဲ့လူကဘာလုပ်လဲဓာတ်ပုံရိုက်ပြီးတင်လိုက်တယ်ငါကဘာထင်လဲဆိုတော့ငါနေပြီးတော့အတွက်ဟိုပစ္စည်းတွေဝယ်ဖို့အလူခံတဲ့တို့ငါသတင်းရအဲ့တော့မဟုတ်ဘူးဖြစ်နေငါ့ကိုနောက်ကနေလာပြီးတော့အမတဲ့အဲ့ပို့စင်ဖြတ်ပေးပါတယ်ကောင်မလေးတယောက်ကနော်အဲ့ဒီအစိုးရရောသူ့မိမရောမဟုတ်ဘဲနဲ့ဟောငါထင်တာကဗာလဲနေပြည်တော်တို့ပြန်ဆောင်ကြဆိုဆိုတော့ငါတို့ရဲ့ဟိုတော်လိုင်းတက်ဦးကအစိုးရတွေဆိုတော့ငါအားကိုးတကြီးနဲ့အော်နေပြည်တော်မှာပြန်ဆောင်ကြမယ်ထင်တာကျွန်တော်အဲ့လိုဆိုလို့ကတော့အပွဲတရားပဲဆိုဆိုငါတို့ကစပွန်ဆာလုပ်လိုက်အောင်မယ်အခုတော့ဗာပြောလဲမြို့မှာဆုံဖို့ခေါ်တော့ဗာပြောလဲမိသားစုထိခိုက်မှာဆိုလို့ဟုတ်လားအပျော်စီးတင်မောကြီးမှာပျော်နေကြတယ်ညတိုင်းဒီမှာလာပြီးတော့ဟမ်
ငါတို့ပြော23နှစ်နဲ့ဒါတွေမလုပ်ဘူးဆိုပြီးတော့ငါတုံးမကြီးတွေဆိုပြီးတော့ပြီးမကြီးရဲ့ friend only တဲ့မှာမကြီးရဲ့ friend only တဲ့မှာရှိတယ်ဒါသွားရှာကြည့်နော်တို့ဘာလဲတော်လိုင်းတက်ဦးကတို့ထွက်သွားပြီးတော့ငါတို့ညူယောက်ကခေါ်ဆိုတော့ဘာပြောလဲမိသားစုကြံငယ်လို့ဟုတ်လားနုကြည်ရဲ့ကျွန်းတော့လုံနေဟုတ်လားနင်တို့ငါတို့ကမသိဘူးနေပြီးတော့အတွက်ငါဟိုဥစားထင်လို့နေပြီးတော့ကူကြစို့လို့ဘာလို့ထင်လို့တိုင်းပြည်အတွက်မဟုတ်ဘူးကတို့ရှေးဦးကနေတက်သွားတာအဲ့ဒါကြောင့်မို့ငါဆယ်လီမယူတာငါအရန်ကန်ကောင်းတယ်ငါဆယ်လီကအခုတည်းကဟိုနိုင်ဘန်ကောက်မှာအဲအောဘကံမောစားတယ်ခြေဆုံးကတက်ဦးကြီးကနေပြေးသွားပြီးတော့တို့မတနာဘူးလားဟမ်အထဲထဲမှာ20လူတန်း50ဟိုတချင်းဆိုဖို့ဟိုမျိုးကြီးတို့ဝိုင်းဝိုင်းတို့ကြာတုတ်လိုက်ကြတာအဲနင်တို့လည်းဘာထူးလဲနင်တို့လည်းအရသာခံပြီးတော့လေအရသာခံပြီးတော့မြစ်မှာစိန်ခံစီးနေစိန်ခံသင်းမောကြီးစီးနေကလေးမဟုတ်တငယ်မဟုတ်နင်တို့လူကြီးတွေရွာထားကလာတာတွေအဲ့ဒီမီးတောင်းနေနင်တို့ကြာရွာနေဟုတ်လားဆမ်မာထိုင်းဆိုတော့ငါ့ကို NUG ကိုဖောင်းထူးလို့ဟုတ်လားအညူဒီယိုနင်တို့ဘာဖြစ်လို့ဖားရနေကြရလဲ။နံပါတ်1တတိယတိုင်းပြည်ကိုလာခြင်းလို့။နံပါတ်2ငနုံငပိန်းနေမို့လို့။ညီပိန်းညီပိတ်တွေကိုကိုကို confidence မရှိကိုကိုကိုအာမကိုတတ်လို့အမှန်တရားဆိုတာဘာမှမသိလို့ဝေးရပါတဲ့ကငနုံငပိန်းနေမို့လို့။နော်နံပါတ်3ကဝေမနဲ့အပါဝင်မင်စာတရဲနေမို့လို့ငါ့ကိုငဖောင်းပါကြီးလို့ပြောတာ။ပျော်မြူးနေကြတယ်။ပန်းကုန်းကြီးတွေစွတ်ပြီးတော့အဲ့ဒီမီးတောင်တွေကတော်လိုင်းတက်ဦးကပြေးလာတဲ့ဟာတွေကငါတို့ညူယောက်ကခေါ်တော့ကတော့လာမဆိုဘဲနဲ့အဲ့ဒီဘုတ်ပေါ်မှာလူ40ပဲတွားတာနော်ဘလောက်ထိစိန်ခံကောင်းလဲဆိုတာနိုင်ငံသားမှာအဲ့လိုဘုတ်ငားတယ်ဆိုတာရမ်းစေးကြည့်တာအဲ့ဒီတက်ကတ်တွေဝယ်ပြီးတော့သူတို့ကြတော့ပျော်မြူးနေကြတယ်တောက်စားမူးရစ်ပြီးတော့တိုင်းပြည်မှာမီးတောင်တယ်ဆိုတော့နင်တို့မသိလားငါဆိုစရေးမလုပ်ပြီးတော့ငါကြတော့ပတ်စံတရားလူတယ်တို့ကတော့အကိုရေးကိုယ်တာတွေလာပြီးတော့မိုက်ရိုင်းညာငါဆိုငါရတဲ့အလုပ်ကလေးနဲ့ပတ်စံနဲ့ဟမ်ငါပေးနိုင်တဲ့ဝန်အားထက်တောင်ပိုပေးတာလားတိုင်းပြည်အတွက်နေရောညရောမိုးချုံမိုးလင်းပြာပဲအိယာနိုးပြီးွားရင်ဘယ်နှယောက်သေးလဲမသေးလဲဒါပဲချိတ်ပူနေရတာငါ့ကိုပြန်ပြောဖို့အဆွေအဆောင်မတွေကစားနင်တို့ကိုချင်းသိခါတရားကိုနင်တို့တိုင်းပြည်ကိုပြန်ပုံချလိုက်ငါ့ကိုလာမပြောနဲ့ငါ့ကိုပြောတယ်နင်တို့အင်အားတွေကုန်တယ်နော်ပျော်မြူးနေတာဘုတ်ပေါ်မှာဟမ်မြန်မာပြည်ကလူတွေကြာဟိုဟာမလောက်ဝဒီဟာမလောက်ဝနဲ့ကျွန်တော်ကြာပျော်မြူးနေကြသဘောပေါက်နော်ခင်မိုးလူဘာဝရဲဆိုတာအဲ့ဒါပဲအောက်ကမ်းမတွေပျော်မြူးနေကြတပြုံလိုက်ချင်းကျွန်တော်မြန်မာပြည်ကငပိတွေစားလာပြီးတော့မြန်မာပြည်ကငပိတွေစားလာပြီးတော့တိုင်းပြည်မှာလူတွေတပြန်းပြန်းသေတာကျွန်တော်ကပျော်မြူးနေချာငါတို့ငနုံတွေကခုနှစ်ရက်အလုံးလုံးနေတာဘလောက်ပဲကြသားစီရတော့မှာမဟုတ်လို့အလုတ်ပိတ်ချိန်လေးအလုတ်သိမ်းချိန်လေးနော်ကဝေမနေပါစက်ကနေထွက်ပြောနေဟာနေထိန်တာတို့တက်ဦးကနေပြေးလာတယ်ကောင်းနေကောင်းမတယ်အကုန်လုံး